Kom igen Lan. Ja, ja. Hör du må? Ja, ja. Vad tjur? Ja. Kunde jag inte nå kada, jag inte nå lite inne. Okej. Ja, jag inte nå lite inne. Ja. Ui, mulig, jag inte nå så länge med, jag inte nå kada det. Okej. Titika. Titika. Jag inte nå. Minna då, minna. Minna, minna, vad vill du? ပါမင်းကကျွန်တော်ရုပ်ဆိုးလို့တချို့ကပြောကြတယ်ဟေးဘယ်ကောင်မကြီးပြောနေကြတာတို့ငါမင်းသားရုပ်မစိုးပါဘူးမလဲကျိုးလို့သမားကျွန်တော်ကမင်းသားဆိုပေမဲ့နိုင်ငံတော်မှာဟာလာအကယ်ဒမီစုတွေရထားတဲ့တီဗီဖန်သားပြင်ပိတ်ကားပြင်ပေါ်ကဟုတ်ကဲ့ရုပ်ရှင်မင်းသားဘူယိုမင်းသားတွေတော့မဟုတ်ပါဘူးအဲမင်းအောင်မှာမိတ်ကလေးတွေလဲဟမောင်းလေးကိုပေါင်း ဟုတ်တယ်ဟုတ်တယ်အဲ့တုံးဆိုဗာဒီလုံးပြောလဲပထမဆုံးကတော့ဘုံနေနေမို့လို့ဟာဘာဆုတွေပေးအောင်ပထမဆုံးဟုတ်တယ်အဲ့တုံးဆိုဗာဒီလုံးပြောလဲပထမဆုံးကတော့ကျွန်တော်လက်ဟုတ်တယ်ကျွန်တော်ဘာလုပ်အောင်မှာပြန်ဝဲဝင်မှာအော်ဆိုကြမယ်ပြောကြမယ်ပြန်ဝဲဝင်ရမှာဟုတ်တယ်ခင်ဗျားတို့ကပြန်ဝဲဗာဆုတွေပေးအောင်မှာဟာဗာဆုတွေပေးအောင်ပထမဆုံးဒုတိယဆုတောင်းစုပေးမှာအော်တောင်းစုဟ
ဒီကလာပြီးကျက်သီးလာလဲနေသေးတယ်။မောင်ချေဦးကျွန်တော်လေဟုတ်တယ်ဟုတ်ကဲ့အဲ့တော့ချင်းအားဖြင့်ဘာဖြစ်တော့3မိနစ်ပဲရတယ်။အော်3မိနစ်ပြန်ဝင်ဝင်စီကန်းဟုတ်တယ်3မိနစ်ပဲရတယ်။3မိနစ်ပြည့်ဖြည့်ဖြည့်လေးနဲ့မိရမိတော့မှဖြစ်ပါလေ။ညလုံးနဲ့ထိုးမိအောင်ပဲ။ဘယ်ထိုးမိထိုးမိနေမှလုံးကမိရမှတ်ရမှလို့ပြက်ပြက်မိပြက်တော့လေတို့နားရတာပေါ့။ဘာဖြစ်တော့အဲ့တော့ချင်းအားဖြင့်3မိနစ်ပဲရပါလေ။အဲ့အဲ့တော့ပြန်ပွဲဝင်မဲ့တခြင်းကတော့ဘာဖြစ်တော့တောဆိုးရဲ့အင်းတောင်ပေါ်ကရှမ်းလေးလို့ပြောတယ်။အော်ယောသမမွေတွေကမြမြကြကြလေတောင်ပေါ်ရှမ်းလေး3မိနစ်တည်းနဲ့ဖြစ်တဲ့ရအောင်ဆိုမယ်နော်စမယ်ခိုင်လာစမယ်အေးမဆိုရသေးဘူးလေဘာလို့ဆိုရသေးဘာမှမဆိုရသေးဘူးချင်းနာမည်ကိုကြားရတာကောင်းတယ်လို့ပြော
ကောင်းမနစ်ကောင်းနေတဲ့တရားဆိုစားမယ်ဆိုဝသေးကြီးကိုတော်ကောင်းနေဟဲ့မဆိုပါသေးပါဘူးဘာမှမဆိုပါသေးဘူးအကိုမြန်မြန်လေးပြကျွန်တော်3မိနစ်တဲ့အချိန်ရစားမယ်စားမယ်ဟုတ်ကောကျွန်တော်ခုမှတောင်းရှိသေးတယ်အပေါ်ကိုမရောက်သေးဘူးအဲ့လိုပြောပါခုမှတောင်းရှိသေးတယ်အပေါ်ကိုမရောက်ဘူးမြန်တော့ဟုတ်ကဲ့3မိနစ်ပြည်သွားခင်ဗျာတောင်းရှိသေးတယ်လေအသက်သိကောင်းတာပဲကောကျွန်တော်မဆိုရသေးဘူးလေမချွေစားရလားမဆိုရသေးဘူးလို့ဘယ်တော့သွားချင်တာဟာမဆိုရသေးဘူးလို့ဆိုပြီးခုမှတောင်းရှိသေးတယ်အပေါ်ကိုမရောက်သေးတောင်းတော်ကရှမ်းလေးလျှော်ထားလို့ပြေးဆိုတို့လားမ3မိနစ်ပြည်သွားပြီတိုးတဲ့လျှော်ကတိုးကဲကွာဒိုင်ဗျူတီရဆိုလဲတိုးလိုက်ပေါ့တောင်ပေါ်ကရှမ်းလေကိုနီယာကိုထိုင်လို့ပြောနေတာကဲမင်းတို့ကလေကွာအကြီးအဲ့ဒီမင်းကလေကိုရီးယားမင်းကရေးနေတာခင်ဗျားလားကိုဖြစ်ရနေတာကိုရီးယားကွာနေတာမင်းလေသူမရတော့ဖိတ်တော်နေတာနော်ခင်ဗျားဘေးပစ္စည်းတွေကျနေပါပြီကွာအင်ဂျင်ကန်ရုံရှိရတာပါပဲဟုတ်အလုံးမဲမင်္ဂလာပါသူရဲ့ကျုပ်ဒီမှာလေအဲ့တော့နောက်တဲ့အလဲကျတဲ့ပုံကတော့ပြန်ပဲဝင်မဲ့ပုံကတော့စူပါစာပြာလောင်ဖြစ်ပါလေပြာလောင်နဲ့ပြာလောင်နဲ့ဘေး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 ဖြစ်တာကျွန်တော်ပြိုင်ပွဲဝင်ဖို့တွေ့လာတာပါခင်ဗျာကျွန်တော်ဘာသချင်းနဲ့ပြိုင်ပွဲဝင်မယ်ဆိုတော့စီးပြေးပြီလားစီးဟာစီးပြေးတာလေပြေးပြီပါပြီပြေးပြီပါဟုတ်ပဲညာနဲ့ညာနဲ့ကောင်းအော်ကျွန်တော်ဘာလို့ချက်နဲ့ညားရလဲအဲဘညာဘညာဘညာဟဲ့ဘညာတို့ရှင်းမယ်ခွဲ့မိနစ်တော့ကျင်တာချက်ပန်းဟုတ်ကဲ့ချင်အားပြေ3မိနစ်ရတယ်ဟုတ်ကဲ့စမယ်ဟုတ်ပါလားကျွန်တော်စီကန်းအားလုံးကျွန်တော်နားလဲပါတယ်စီကန်းကလန်နာနားလဲပါတယ်ကလန်နာဆိုကျွန်တော်ငကွင်းနဲ့ပါဘာရှင်းပြောတာလို့စီကန်းကလန်နာကိုနားလဲပါတယ်ပြန်ပြန်လာကျွန်တော်ပြန်ဝင်စပါမယ်နော်နားစီမစမယ်မဆိုရသေးဘူးယာဟုတ်ကဲ့ပထမသူရမှာကျွန်တော်အသေးလေးတော့မလုံးလိုက်ရပါဘူးယာအသေးလေးမလုံးလိုက်ဦးလေးလည်းမလုံးလိုက်ကိုယ်တော့ကိုယ်လည်းကိုယ်ထိုင်ဟေးတိုက်တယ်ဟာတိုက်နေရတော့ဘာမှမဆိုရသေးဘူးဟုတ်လားငါမဆိုရသေးဘူးလို့ဘညာဘယ်နာတော်မလဲပြာလောက်အာဆွဲဖက်ဟဲ့ please နားထောင်မလို့ပါဟာဟင်ဟုတ်ကဲ့3မိနစ်ရတယ်ဂျိတ်တည်းအားလုံးမင်္ဂလာပါဆက်လက်ပြီးတော့ပြိုင်ပွဲဝင်မဲ့ပုဂ္ဂိုလ်ကတော့ပြည်သူချစ်တော်ချူကြီးဖြစ်ပါလေတကယ်ကြီးလူခေါ်နေကြီးငဲမေလာလူမခေါ်လို့အဲ့တော့ပြိုင်ပွဲဝင်တဲ့ချင်းကတော့ပြိုင်ပွဲဝင်အဲ့တော့တတ်တော်ကိုယ်နဲ့တိုင်းနိုင်ရဲ့ချီရမြေအင်းရမြေဆိုတဲ့ချင်းကိုပြန်လဲအိတ်ခံလိုက်မယ်။ဟောချီရရှိချင်းအင်းရမြေမြန်မာတန်စီလေးမြန်မာတန်စီဆက်မယ်။တို့ကအဲ့ဒါမျိုးကြတိတ်ကြိုက်တာကဲ။ရရဟော။ကြာ။ဘာမလို့ပြေတော့ပါခင်ဗျာ။ဝေးဝေးဝေး။ကျောင်းစိတ်ဒီအတော်ကုန်တာပဲ။မြန်မာတန်စီ။ရလိုက်လား။ဘာမှကိုမပြောရသေးဘူး။ဟုတ်ကဲ့ပထမသူရမှာ။အိုးဟုတ်ကဲ့။ကိုနေကိုစောင့်နေ။ဆက်လက်ပြီးတော့ဘာမှလည်းမလို့ဘာမှလည်းပြေသွားပြီ။အလဲကျတဲ့ပုံကတော့လမ်းကြိုလမ်းကြလမ်းလေးကွက်မှာတောင်းစားနေတဲ့ဥက္ကဖြစ်ပါလေ။ငါကုံကအဲ့လိုဒီဂျာရူးတွေတိုးတက်နေမှမသိဘူး။မြင်းကိုနှိပ်ချပြန်မြင်းကိုနှိပ်ချပြန်။နှိပ်ချနေရလား။ဟာဒီတော့ငါ့ကိုပါတယ်အတိုင်းပြောတာပဲ။ကိုတတဆူလို့ရရ။ဒါဆူရပြီ။ဟုတ်ကဲ့။စမဲချင်းကစမဲတချင်းကဘာချင်းပေးထားတော့။နှိပ်ပါချင်း။ခဲလေးอ๋อเฮเลียจีอาเป้จีอาเป้ตีบาละชาชีดาวอ๋อยาบีกวยซะเป้ซะเป้
ဘာမှမဆိုလဲရသေးဘူးဟာစိုးပြီပြီလေအော်မြန်းနာဘယ်တော့ဆိုပါသေးလို့စိုးတော့မဆိုပါသေးဘူးဟုတ်ကဲ့သုံးမိနစ်ပြည်တော့ပါခင်ဗျာဟုတ်ကဲ့ညာမင်းဆိုတော့နားနေကြီးတယ်ကွာမဆိုလိုက်ရဘူးမဆိုလိုက်ရလို့ဒေါသဖြစ်နေတာညာဟုတ်ကဲ့မင်းဆိုဆိုလိုပဲလေကွာငါသိကြိုက်တာမဆိုလိုက်ရဘူးလို့ပြောနေတယ်ပြောင်ပြောင်ပြောင်နေဗျာဟာတော်တော်လေးလို့ညီမ나이내다부루가나도와떠나마라오케이떠나봐어미안하다그냥하래ปรมัตถ์ยามาบาโอเคปรมัตถ์ยามาโอเคเสียนายนะยายได้ยาโลมิงลาบาทีกาสะแล้วพี่รอเปียงม้วยบ่แม่ปกโกว่าတော့ดุงเหงเลหมองตัดน่ะဖြစ်ပါလေโอ้มะเน่ပြေးไว้ครับပြောရတယ်ငါမှတ်ထားတာငါဘာလို့မလဲအဲ့တော့ဦးတန်းတို့ပြိုင်ပွဲကမှတခြင်းကတော့လင်းငါကျော်တော်တိတိမောင်မောင်ရဲ့အဲရှင်မတ်တင်မောင်ရဲ့မောင်ဆိုတဲ့ဂျင်းမောင်မောင်မောင်ကွာအဲ့ဒါကရှင်မတ်တင်မောင်ရဲ့ရှင်မတ်တင်မောင်ရဲ့စစ်တူတယ်ပြောရတယ်ပြောရတယ်ပြောရတယ်ရှင်မတ်ဖြစ်နေတယ်ဟာလေဒီမှာတိုင်လူကြီးမဆိုးအားသေးဘူးလူမဖြစ်ဘူးခမရပဲချွေမှန်းတင်မောင်ဆိုလူအေးအော်ဆိုအမလေဒီကကျင်ညာပေးရလေကျင်လာပဲလူကြီးလူကြီးလာပြီလားဘာလို့ပြေကုန်တာအောင်ပါအဲ့တော့လူငယ်ပေါင်းသားနဲ့ပြိုင်ပွဲပုံပဲတခြင်းကတော့ဟာတခြင်းတော့ချွေမှန်းတင်မောင်ရဲ့အောင်ပါသေးလို့မြင်ပါပါခင်ဗျာမောင်တော့ဟုတ်ပြီ။ဟုတ်ပါသေး။ဟုတ်ပါသေး။ဟုတ်ပါသေး။ဒီမှာမောင်တော့ဟုတ်ပါသေး။ဆုံးမယ်။ဆက်မယ်။လေမအောင်ပါသေးဘူးလေမဟုတ်လည်းခင်ဗျအကြောင်းစိတ်ချင်ထုံးမလို့မအောင်သေးဘူးမအောင်သေးပါဘူးသူလေးစားပါလေမအောင်သေးဘာမှမမဆိုးလိုက်သေးပဲနဲ့ပြေးပါကိုနေကိုထိုင်ပါကိုနေလိုက်လားကျုပ်နေရကိုမရှိဟိုနေရအဲ့ရဒီနေရအဲ့အဲ့ဖြတ်လိုက်ခဲ့အင်းအဲ့တော့ဒီကဆိုကြမယ်ပြောမယ်ပြိုင်ပွဲဦးမယ်ပုံကတော့ဟုတ်ကဲ့ရန်ကုန်နေလာပြီးတော့ကျောက်ဆယ်ရောက်ပြီးတော့တော့စီယာပတ်စံမရှိတော့ကျွန်တော်စီယာနေပြီးတော့ပတ်စံ900ချီပြီးလက်ဖေးတောက်တဲ့အစိုးတော့ဘီလူကဖြစ်ပါလေ။မင်းပြောနေတာ။မင်းပြောနေတာ။ဟိုပတ်စံကြီးဒီကပတ်စံချင်းနေ။ပြီးဟိုလိုက်လိုက်သွား။ငါဟာမဲ့ပေးတာလို့။အဲ့ဒါတရာပြောင်းမလုပ်နဲ့။အမ။ဟုတ်ကဲ့။ဒီကောအာကြိမ်မဲဦးမဲပုတ်ကွာတော့ဟာတိုင်းတိုင်းခမရလူလေကြီးတို့တချင်းစုံမှာလားလောင်းဝဲထုံးမှာလားတချင်းစုံမှာလားလူသက်မှာလားဒါမဲမဲရရဲ့အကျင်ပဲဟုတ်ပြီဟုတ်ပြီဘုရားတော့မဲရရဲ့အိုင်နေရအရချွေးနေရဲ့ရှားပါဗျာဘလူအိုင်နေလောရတယ်အရချွေးနေပါကွာအရာတွေဟာဟာဟာဘာဖြစ်လဲเสียจนแตเสียจนแตนเลยพี่เลยจนแตนเลยพี่เลยเอลุยามละบ้าซ้อแล้วซ้อมาไม่ดีบ้าเป็นว่าเมเรโลชาได้ทุบซะมาชาได้เด้อครับชาได้เด้อทุบๆทุบๆพอดีชามาเบซากะเดมามีรู้มาหมดเลยโอ๊ยงาลุกเนี่ยเหรอเออละเออเปลี่ยนมวยวนไปทีงาเหรอไม่ยอมอ่ะเตะก็ไม่เตะล่ะเปียအဲ့တော့အဲ့တော့အဲ့တော့ပေးထားတာလေနော် happy ပလာစိတ်ပြီကဲမောင်ချွန်ထိုင်စမ်းဆမေရှာကျွန်တော်လုံးဝတည်ထားပြီရှာကျွန်တော်ကိုဘလို့ move နဲ့ထဲတာအဲ့လောကတည်တယ်လောကတည်မိုက်ကွာလောဘတော့အတန်နဲ့အဲ့ဒါနင်းပြီဂျိမ်းဝဲဦးမဲ့တချင်ကတော့မျိုးကြီးရဲ့အစိုက်ရောမြင်ပါလေနတ်ဆင်မတည်တတ်တယ်ဆရာ
မျိုးရဲ့အစိတ်ကိုဆိုခိုင်းတာအဲ့ဒီကျွန်တော်ဆိုတာလဲမျိုးရဲ့အစိတ်ကိုဆိုရတယ်ဟောစိတ်တော့မလုံးနဲ့တော့မဟုတ်လေတာတာဆိုနေတာအစိတ်လေမျိုးရဲ့အစိတ်ဆိုခိုင်းတာမျိုးဟောတာဆိုတော့လဲအစိတ်လေတက်ဆိုတက်ဆိုဘာလို့ဆိုဟုတ်ကဲ့ဆိုပါမယ်ဆရာဟာတို့တော့လိုက်မယ်တော့လိုက်မယ်ဟာတို့ဟာရေဟိုလေဆရာအနည်းပြန်သမားလဲလုံးချောင်းနဲ့တူတယ်ဟာတို့ဆရာကြောက်ကြောက်နေကြောက်တယ်ကစီအရလေဘောင်ဗျာစားလိုက်ကျွန်တော်ဆိုတာအစိတ်ပါဗျာတဲတတဲတဲတတဲတဲတတဲစကိုင်းတိုင်းကိုလှက်ရအောင်ပါတော့ထလှုပ်စားဖို့ချိန်နေထားပါဦးထကျွန်တော်ဆိုတော့နားလားဆရာရေရေရေငါလူမချုံတော့ကျွန်တော်ဆိုတော့မလားမင်းပြင်းတော့ပြင်းချမ်းနော်ကျွန်တော်ဆိုခိုင်းတာသိတတ်တယ်သိတတ်တယ်မြို့အစဲစိကျွန်တော်ဆရာဆိုခိုင်းတာမျိုးကြီးရဲ့အစိတ်လေအစိတ်ကတောက်ရင်တည်ချက်တယ်လေအဲ့ကြောင့်ကျွန်တော်တည်ချက်တယ်တည်ချက်တယ်လို့ဆိုတာပါဆရာရဲ့မျိုးကြီးဆရာစဉ်းစားကြည့်ပါမျိုးကြီးရဲ့အစိတ်အဲ့ကြောင့်ကျွန်တော်တည်ချက်တယ်တည်ချက်တယ်ဟုတ်တယ်နော်ဆရာတည်ချက်တယ်ဟုတ်တယ်ဆရာတည်ချက်တယ်တည်တာတည်ချက်တယ်ကဲတည်ချက်တယ်အမ်လက်စကားလေးပဲရှိလားအေးပေါ့အဲ့တော့နော်ဆက်သွင်းမယ်ချက်တော့ဟုတ်ကဲ့ဆိုမဲ့ချင်းဟာရဲလေးရဲ့အိမ်ရဲလေးရဲ့အိမ်ဆရာဦးလုံးရောပြီးတော့ဆရာရွှေတူမဟုတ်ပါဘူးပြန်ဆက်ထရတယ်ဟုတ်တယ်ဟုတ်တယ်အချင်းဆိုတာအပင်းဆိုတာလို့ပဲငါဘာလို့လည်းပြင်မလဲဟင်တိတိရယ်ဆိုင်ဖို့တပည့်ရယ်ဆရာဟိုရဲလေးရဲ့အိမ်နော်အိမ်ဟုတ်ကဲ့ဆက်မယ်မကောင်းဘူးစကားမူအိမ်တော့မကောင်းဘူးကျွန်တော်ဆိုနေတာရဲလေးရဲ့အိမ်လေစကားမူအိမ်တော့မကောင်းဘူးကျွန်တော်ဆိုတာမှားလားဆရာရဲ့ရဲလေးရဲ့ကျွန်တော်အိမ်ကိုဆိုတာလေရဲလေးရဲလေးဆိုတဲ့စကားမူအိမ်တော့မကောင်းဘူးလို့ကျွန်တော်ဆိုတာမှားလားဆရာကျဲလေးဟုတ်ကဲ့ပြဲဆုံးပြဲဆုံးဆုံးပါမယ်ဆရာဟဲ့နော်ပြဲလောက်ကြငါးလောက်ပေးတယ်ငါကြတပြက်မှမပေးဘူးနင်းလားပေးပါမယ်ဆရာဟဲ့ဒါဆုံးကျွန်တော်ပြန်ကန်နေကြဆရာကိုတဝါကြီးထည့်ပေးပါမယ်မဟုတ်ဘူးအစားတောက်ပြီးပတ်စံနေပါအမလေးငါဆိုတော့မားမြမားလို့လာတော့ဆရာရဲလေးအိမ်ကိုကျဲလေးမကောင်းဘူးရဲလေးဟာဆိုခိုင်းတာရဲလေးအိမ်ဆိုခိုင်းတာရဲလေးရဲ့အိမ်ကစခန်းမှုအိမ်ကမကောင်းကျွန်တော်ဆိုတော့မှန်တယ်လေဆရာရဲ့ဟမ်ရဲလေးအိမ်ကစခန်းမှုတော့မကောင်းစခန်းမှုအိမ်ကနင်းနေတာတယ်အမလေးဘီလူဟာမလေးရဲလေးဆိုတာစကားကလည်းမကောင်းဘူးလေ။ငါကမှနှုတ်မိတာ။ရိတ်မိတာ။ရိတ်မိတာ။နဘာတော်လေးဒီညပြောင်းလို့လေးကဟိုနာကမမအပိရေများဒီနာမမအပိရေများဟိုနာကမမအပိရေလုံးဝပြုံးချင်လက်ကတန်းစင်းအိတ်တောင်ရဲ့စနပညာ
มีนาเลยมันเนี่ยโมลินี่กะราเว้ยโตลูชินอเองเนี่ยมันเนี่ยโมลินี่กะราเว้ยโมลินี่โยเย็นเนี่ยเว้ยไอ้หมอกูเนี่ยเจ้ามาอูตุ่ยเมลงนี่ก็ปริญญาลีดูเว้ยเออชิจุละโตลูชินอเนี่ยโมลินกะลัวโหลเมลงเนี่ยเย็นได้หรอกะรานะเปียมู้ดามันตีนะตาโนดิเปียจ๋าเฮ้ยโกเอ้ยชวยอ๋องญะเลยเล็กขุตันลีกูจ้าจิจ้าจิมีเนาะอะเปียจ๋าเนาะติญะบัญญาลีเลย ชื่อยังไงเลยเฮ้ยชื่อยังไงเล็กของแต่ลิจ้าจีเนี่ยเปล่าใช่แม่ละจ้าแม่เล็กของแต่ลิมูแต่เงินจีโนกาเลฮันเล็กของแต่ลิเนี่ยไม่เซ่ให้เดาโนกาเลเป้เล็กของแต่ลิมูแต่เงินจีโนกาเลฮันเล็กของแต่ลิเนี่ยไม่เซ่
ကိုယ်ကရဲဆိုပြီးတော့ဟောလဲဒီကိုကိုင်းနဲ့လာကြတာဝင်လေလဲနေလဲကိုကြီးလဲကိုကြီးကလုံးသွားကွာကာနာပေါ်နေကားပေါ်ခေါ်လဲသွားနေလဲပေါ်ဟဲ့လေဒါပြီးအားပေးကြတော့မလဲကိုယ်ကိနဲ့ရကောနေရာတွေပဲယူလာဒါပေမဲ့နေရာယူလာမင်းညို့သူနဲ့တိုးသူနဲ့မတူဘူးဟာတူတူပါပဲဟာကိုယ်ဘွယ်ကလည်းကိုယ်ဘွယ်ကလည်းတပြောနေရောမလဲနေရာတွေရှေ့ကလူရောကွာမတူဘူးဟာမတူဘူးပါပဲညို့သူဆိုတာကသူကยีนจิเนี่ยเนี่ยเอาลาပြီးတော့ယူတာကြည့်ကြတာတကယ်ကြီးဟေးကိုအိမ်နေပြတ်မှာဆိုလို့ဟဲ့တကယ်ကြီးဟေးဒီနေရာတို့နေရာလေးဟောဒါအဲပြလောက်အဲဒါမြို့သူမြို့သူအာယီကြီးကြီးနဲ့အေးဟိုမဟိတ်တော်သူကြတော့မတူတော့ဘယ်လိုလို့လူစားသူကခက်ချမ်းညမ်းပဲဘယ်လိုနေရာကိုလာပြီးတော့လူတာအေး ဟာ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 ဟ
လို့ပြင်ဆောက်အောင်မမကြီးလို့ပြင်ဆက်မာရန်။ကောင်းကောင်းပြောပါ။အေရန်ဘီရန်စီရန်ဒီရန်အီရန်။အော်အင်္ဂလိပ်လိုအီရန်။မဟုတ်ဘူးအီရန်ကြီးပဲပေါက်နေတယ်။ဒါတော့ကြတော့ဟောအထူးရန်လို့မခေါ်啊။အဲမာရန်။စက်တန်။အထူးရန်မဟုတ်ဘူးလား။ဟာ तू ကကိုရင်းတော့မင်းတို့ချက်ကြီးကိုမမောင်ကြည့်ညာ။အဲမနေ့လဲမိုးနေချက်ကြီးကတန်းအောင်။တန်း။ဟဲ့ကောင်မဟုတ်ဘူး။ဟဲ့ကောင်မဟုတ်ဘူး။အဲ့ဇက်တန်းတော့မမပြောပါဟာလူလိမ္မာစာတတ်တွေကြီးကြည်တာဟုတ်ပြီဟောပညာရှိကြီးပြက်လုံးပြပြဘယ်လိုပါလဲဟောနောက်ဆုံးအတန်းဘာတမ်းမှတ်နေတော့ပါပါလေအဲ့၄၅တန်းအော်အဲ့မွေးကနန်းပေါ့အေးတစ်နှစ်လုံးထွက်သွားပြီ၄၅တပေါင်းလိုက်တော့အော်၁၀၄၁၀ဆိုတော့ဖဲလို့ကြတော့ဘူးဘူးဆိုတော့ကျော်ပဲကျော်ပဲတော့ရဲဘော်တို့အတန်းပညာရှိကြီးပြောတာအေးအဲ့ဒီအတန်းအရှိအတန်းပူတော်မှသေးရဲ့ဟုတ်ပါလေဝတ္တတပိဿာတမတ်ဟေးကောင်ဒါတို့ဝတ္တတပိဿာတမတ်ရပါမလားဟာမင်းကလည်းဝတ္တစားတော့မအီဘူးလားအီတာပေါ့တပိဿာတမတ်ဆိုတော့မတန်ဘူးလားတန်တာပေါ့အီတန်တော့အန်တီရိုတန်အဲ့ဒီတန်လေးတော့သူပြောတာအဲ့ဒီရဲ့ရှေ့ကြတော့ရေခဲတုံးဦးဆိုင်ဟာတော့ဟာရေခဲတုံးကမအေးလားအေးတယ်ဦးဆိုင်ကမလူလားလူတယ်အေးလူတော့ဦးလေးတို့တန်ဟုတ်လိုက်လားဟာဒီနားညီမလေးကြတော့တောက်ကြသားထညက်ခဲအဲ့တော့ဘာတော့ဟေးတောက်ကြသားစကားမကြွယ်လားကြွယ်တယ်ထညက်ခဲကမချိုလားချိုတယ်ဟောအပြောချိုတော့အပြောချိုတော့ဟုတ်လိုက်လားသူတို့ပို့ပြီးတော့တင်စားလို့ရတယ်ကောင်မလေးတို့တင်စားပြီဘယ်လိုပြောမှာဟောဒီနားကြတော့ကောင်မလေးကြတော့ဟာအပိုင်ရတဲ့ခဏအပြိုကြီးလင်ရသွားပြီမင်းရလေမင်းပြောတော့တင်စားပြောမှာဒါတင်စားပြောလေတင်စားပြောအပိုင်ရတဲ့ခဏအပြိုကြီးလင်ရသွားပြီရှင်းပြတယ်ဟုတ်ပြအပိုင်ရတဲ့ခဏကမောဘူးလားဩတယ်အပြိုကြီးတွေလင်ရသွားတော့မစွန်းဘူးလားစွန်းတယ်ဩစွန်းတော့ဥစောတို့တန်ဟုတ်လိုက်လားဟောဒီကကြာကြာလေးကြာတမျိုးဘယ်လိုကလာသားကြဘယ်လိုဘယ်လိုတင်စားပြောဟောခီးသွိုင်းကပြတ်ပြီးရင်းနေတဲ့သူဟုတ်ဟာဆိုင်တော့ကြာကြာလေးကြမှာခီးသွိုင်းကပြတ်ပြီးရင်းနေတဲ့သူတင်စားပြောတာဟာတင်စားပြောဘယ်လိုပြောရှင်းပြဟုတ်ပြခီးသွိုင်းကပြတ်ပြီးရင်းနေတဲ့သူလေရှင်းပြလန်းခီးသွိုင်းကပြတ်တော့ခီးမထောက်ဘူးလားထောက်တယ်ရင်းနေတဲ့သူတို့တော့မဆဲလားဆဲထောက်ဆဲတော့ထဲဆောက်တို့တန်းဟုတ်ပါပြီမင်းတို့ပြောမှဆိုဟိုလိုမူးပြီးတော့ပက်လက်လက်အိတ်နေတဲ့လူကြဘယ်လိုပြောမလို့မူးပြီးပက်လက်လက်အိတ်တဲ့လူကတမျိုးဘယ်လိုပြောမလို့ခေါ်ပါခေါ်ပါပွဲသိမ့်မီဘာတော့ခေါ်ပါခေါ်ပါပွဲသိမ့်မီခေါ်တော့မလာလားလာလေပွဲသိမ့်တော့မပြီးဘူးလားပြီးတယ်လာပြီးတော့မူးတဲ့လူလေကွာမူးတဲ့လူလေဒီမပြားတော့မင်းပြောလို့ငါစဉ်းစားကြည့်တာဗျငါဟာဒီပရိသတ်ထဲမှာမဖြစ်ချင်တာတစ်ခုရှိတယ်မင်းမဖြစ်ချင်တာပြောသားမှာဖျားဖျားဟုတ်လို့စိတ်ကူးရင်ကြည့်တာပေါ့ကွာဟောသူတို့လည်းဖုံမပေးရအောက်ကလည်းနေရသေးတယ်ငါအီးအီးနဲ့လည်းဝိုင်းပန်နေတယ်ကြည့်တာတောင်းနေတော့ဘာဖြစ်လို့ဟာကိုကြီးကျင်ကကြည့်ရတာပေါ့ဩပြောနေမှလည်းခင်ရတယ်မပြောတော့ပါဘူးကွာဟာပြေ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 ာအေးဦးသားလေးဒီနေ့ဟိုလာပြီးအားပေးတဲ့ပြည်သူကအများကြီးပဲအများကြီးပဲဆိုတော့မြတ်သီစားကြည့်လိုက်အချောလာနေကြည့်ပဲချောလာဒီဘက်ချမ်းလည်းကြည့်လိုက်ကြည့်တာတော့ချောတော့ချောဘယ်လောက်လာလဲလက်ကောင်ဖွဲ့ချက်ကြည့်လိုက်လက်ကောင်ဖွဲ့လေဘယ်လောက်ချောဘယ်လောက်လာတော့ဒီဘက်ချမ်းကြည့်လိုက်ဘယ်လောက်မှာပြလောက်ချောလောက်လာလားလောက်ပေါ့ဒီတားချောတားလာတာဟုတ်တယ်လွတ်ချမ်းလိုက်
ကလေးကောင်းတဲတဲ့ဆားလိုက်ကွာမချမ်းသေးဘူးမချမ်းသေးဘူးမချမ်းသေးဘူးဒီဘက်ချမ်းကိုကြည့်လိုက်အော်ရှိပါအဲ့ဘက်ချမ်းသူလည်းဒီမှာနေဟာဒီတော့နည်းနည်းနေတယ်သူတော့သူလည်းနေတယ်ဒီလိုတူဘူးตู้เล่บ่มาเปียวซื้อมิ้นน่ะบ่รู้ผิดน่ะมาเลยเออเนี่ยเสียดีนะเสียดีนะตูรู้บ่จักสุดแท้ด้วยมั้ยตูรู้ดีนะตูรู้บ่จักเอ้าหมอมิ้นโดพ่วยเออหมอดิตั้มหมอมิ้นโดพ่วยตั้มหมอมิ้นเนี่ยตั้มหมอมิ้นน่ะพ่วยแล้วจะไล่ก่อมิ้นน่ะบ่รู้ผิดมาเลยเออเนี่ยมิ้นน่ะโดนโบตัดเลยอ่ะแม่อ่ะเมียนโบตัดอ่ะงากောက်ยู้นัวซ้วยอ่ะหมัดลูกโยโดตัดอ่ะบ่โยโดน้าตะกอนซ้วยแกมิ้นရှင်းရပါ့ဗျာ။အေး။လေကောင်ဖွဲ့တခြားကြီးလား။လေကောင်ဖွဲ့ပါဗျာ။လေကောင်ဖွဲ့တာချောတာလာတာ။ဟုတ်ပြီ။သူတို့ဘုရားသူတက်ပြန်ပါလေ။သူတို့သူတက်တယ်ရော။သူတို့ဘုရားတာရောက်ရှင်မင်းသမီး။အဲ့တော့ရောက်ရှင်မင်းသမီးတို့ပြောလေမင်းကမကြည့်ဘူးလို့နာမည်တွေမေးနေလား။ဟုတ်ပါဟာ။သူတို့ဘုရားရောက်ရှင်မင်းသမီးသူမှတ်နေတာ။ဒီလိုလို။ဘလဲဝင်းတို့ဖွဲ့။ဘလဲဝင်းဟာ။ဟာ။ပလဲဝင်းတို့ပလဲပြလဲကောင်မြင်တာဘယ်လိုဖြစ်သွားလဲ။အဲ့ဒါဘာဖြစ်တာတို့ရှက်နေလား။မင်းကရှက်တာနဲ့မတူဝတ်ကြီးကားကြိတ်သွားတယ်ခင်ဗျာ။ဝတ်ကြီးကားကြိတ်တာဘယ်လိုလုပ်ဖြစ်နေလဲ။နောက်တစ်ခုကြိတ်ပြန်ပြီ။မလေးမင်းကတော့ငါနမကနဲ့ဟဲ့ဟဲ့ဟဲ့ကွယ်ကူမှာသွားတော့အမေကဝတ်ဝတ်ချင်းကြောက်အမလေးချူဟေးဒီဒီဘက်ဘက်ကြာကြီးသားမဟဲ့ဘွယ်တော့အမေကကုန်းမကုန်းနိုင်ဘူးဒီဘက်ဘက်လည်းတားချောတားလာတာဟာကလေးနိုးတိုက်တာဟာမင်းအားကြောင့်ပြောတာဟုတ်တယ်မင်းလူရှားလေးလာပြီးကလေးနိုးတိုက်တာနိုးတိုက်တယ်လို့မပြောနဲ့ဟုတ်ပြီမင်းကလေးနိုးတိုက်တာဆိုအားပေးတယ်ပြတဲ့ကအပြိုတည်းပါတယ်အိုလည်းပါတယ်အပြိုတည်းအများဆုံးအပြိုတည်းကနားကြရင်ရှက်စရာအားလုံးယဉ်ကျေးအောင်ပြောတယ်ဘယ်လိုပြောကလေးနိုးတိုက်တာကိုယဉ်ကျေးအောင်အဲ့ဒါကလေးလက်ဖေးရည်ဆိုင်အဲလူကြီးနဲ့လက်ဖေးဆိုင်ကြတာပါစိန်လေးရင်ပတ်ကပါကြတော့စိန်မင်းသားလေးဟိတ်တယ်ဟဲ့ကြိုးစားမှုကိုစောင့်ကြည့်ကြအောင်နော်နောက်ဆုံးပြောပါငါသွားကြီးကခုံးပြီးပါဦးမယ်ဩဒါကခမင်းဘာမှနားမလဲပဲလေဘာတို့သွားခေါ်တာသွားခေါ်တယ်လို့မပြောနဲ့ဘယ်လိုပြောရမှာလဲစက်ကြီးစက်တက်တက်ပါတစ်ဆက်ပါဝင်ဩတစ်ဆက်ပါဝင်ပြောစားအုတ်ချစ်သီးဆိုင်ရာဇုံးမပါပြောင်းချစ်လေသခေါ်သေးဘောဘက်တောင်ရှိသေးတယ်ဘောဘက်တောင်ရှိသေးတယ်ဘောဘက်တောင်ရှိသေးတယ်ဘယ်လိုလုပ်ဟောရှောက်ချိုသည်မီဖုန်သခေါ်ကြီးအဲ့ချင်းပြောင်းလို့ကျွေးမယ်မကျွေးဘူးသွားခေါ်တယ်ခေါ်တယ်မပြောနဲ့မပြောကြနဲ့ဟာတော့ယူလို့ရှိရင်မိမကိုသွားခေါ်တဲ့မိမကိုရွေးယူမှာဟာဘာဖြစ်လို့လို့အေးသွားခေါ်တဲ့မိမကိုယောက်ကြရက်မှုလာလာဘာပဲလို့လဲပါးရပါရိုက်သူကဘယ်တော့မှအပြုံးမပြက်ဘူးဘယ်လိုကြောက်လို့ငါရက်တော့လာကြအေးတော့နေတော့ဘာလို့ရက်တော့လာဟောဒီမိမရှာကြည့်လိုက်ဖုန်းနဲ့ခေါင်းနဲ့ရိုက်ရိုက်ရိုက်ရှာသွားခေါ်တဲ့မိမဘယ်တော့မှအပြုံးမပြက်ဘူးဘယ်လိုလို့မငါလုံးလိုက်ရိုက်ပါမင်းကသွားခေါ်လို့ဒီမိမကိုအွားကြီးယူသွားခေါ်တဲ့မိမလိုချင်တာကျွတ်တော့ယူရင်မျက်စိမမြင်တဲ့မိမဟာဘာဆိုင်တော့ဟာဟောဗျာမျက်စိမမြင်တဲ့မိမမဟောကိုကကိုဘာလို့လို့လှုပ်ချင်လို့သူဘာမှသိတာမဟုတ်ဘူး။အမေမရေမနဲ့မုံမလင်းသေးဘူးဆိုလည်းအသားလေးငြိမ့်နေတာ။အေးဟုတ်ကဲ့ဗျာ။ဟုတ်ပါဘူး။ဟုတ်ကဲ့ဗျာ။ဟုတ်ကဲ့။မင်းညမင်းတို့အိတာလေးမင်းနဲ့မလို့စီမင်းတို့မထားသေးဘူးဗျာ။အဲ့ဒါမျက်စိမမြင်လို့မဟုတ်ဘူး။ဟာအဲ့ဒါကန်းနေလို့ဟုတ်ပါအေးပြလို့ပါကွာ။တော့အလုံးတော့အလုံးလုံးလို့မဟုတ်ဘူးလား။မင်းလားအလုံးလုံးမမင်းတို့ကမိမကြောင်းနေကြောငါအသက်ကြီးလို့မပြော။ဟောမိမယူရင်ကိုယ့်တဲ့ကြီးတာမင်းတို့ယူရတယ်။ဟာဘာဖြစ်လဲလို့။ဟာကြီးရင်မင်းငယ်ကြည့်တယ်ကြားဘူးတယ်မို့လားငါငါတယ်ကြည့်တယ်အသက်80ကျော်မိမကြီးယူထားဟာယူလိုက်တော့ယူလိုက်တော့ငါပြင်းတော့ငါမိမကြီးမူကြည့်တာမိမရဲ့လို့မောက်ပြင်းနောက်လင်မြမမြင်ဘူးလားမောင်ခင်ရဲ့လို့ပြောငါအဲ့တော့ငါမိမငါပြန်ပြောတယ်ဘယ်လိုပြောရဲ့တဲ့မောက်လည်းမမြင်တော့ဘူးဘယ်သူမှမြင်တော့ဘူးဘောသားတွေပြောကြလို့အသက်ကြီးမီဆိုလို့ကျုံလည်းအသက်ကြီးတာဤသွားယူမိတာတကယ်ချင်းနေရဝိုင်းပြောတာဘယ်လိုဟာဟဲ့ချွန်ကြီးမင်းမိမအသက်ဘယ်လောက်ရှိอยู่မသိပါဘူးကွာငါလည်းမေးလို့ကိုမရဘူးရှက်ကြတယ်မသိဘူးအေးမင်းလည်းချော့မေးကြည့်တော့လည်းမရဘူးဟာတမျိုးမျိုးနီးနဲ့ပြန်နောက်ကြတနေ့ကြတော့တကယ်ချင်းနဲ့ပြောငါရှက်ပြီးတော့ငါစာအိုးတွေကံပြည့်အသက်ကြီးကမင်းလည်းခွာပြည့်ဟိတ်ကောင်းပါနေအတော့မကြလို့စာအိုးကိုကြွစားနေတယ်အမလေးအသက်90ကျော်ပါပြီစာအိုးကျွတ်စားတာဒီတစ်ခါကြားဘူးလေအဲ့ကျမအသက်ပြီးပြီလေမောင်ကြီးမင်းကအသက်ကြီးတဲ့မိမယူရမလားဟိုလက်ရှိမိမကိုငါတောင်းထားလိုက်တော့မိမအသက်ကြီးတဲ့ယူရတာဆိုခွေသားအပြောမျိုးလိုက်ခင်ဗျားတို့အားရမသိလို့ပါစိတ်လေးရင်ပတ်ကန်ဟေးမင်းမလေး
ဒါလည်းလောကတံကိုချင်းမြန်တော့ပါဗျာနည်းနည်းကျိုးဖေးလဲလားအဲပြောတယ်ဗျာပြောတယ်မျက်ရင်နဲ့မျက်ခွတ်ပါပဲဟဲ့ကျွန်မမျက်ရင်နဲ့မျက်ခွတ်ပြလားလို့ဟာဒီတော့အဲ့ခံပြောပေးရအိုင်မနာပြောတယ်မျက်ရင်နဲ့မျက်ခွတ်ငါဖက်နဲ့လူခိုးတာကြီးရှိတော့ဘူးပါဘယ်လာကြတဲ့ဖက်နဲ့ပါလို့မင်းလည်းနေရာတိုင်းမူတာပါပါရဟဲ့ကဲကဲကဲဒီတော့ညညပြောတော့ပြောတယ်တအားပြောနေတာကိုရင်းနဲ့ကတအားပြောနေတာအဲပြောတော့ပါကျောင်းမိမငွေတို့ပေးတာကြပြားမကောင်းမင်းရဒီကမိမငွေတို့ပေးတာဟုတ်ပြီလေတဲ့နေမောင်ရင်တို့ညီကိုတွေရဲ့နိုင်ဆိုင်လာတဲ့နှစ်ပါးသားကိုတော့ကြည့်ကြမယ်လာကြဟဲ့လာဟဲ့ဟဲ့ကြဟဲ့လမ်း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 ခင်မင်းမူရီပြောမိုင်းတဲ့အောင်ရဲ့စပွဲလမ်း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 ကျင်းနာမူနဲ့ယူရဆိုင်တဲ့အောင်ရဲ့စပွဲကိုလမ်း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 ခင်မင်းမူရီပြောမိုင်းတဲ့အောင်ရဲ့စပွဲကိုလမ်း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 ကျင်းနာမူနဲ့ယူရဆိုင်တဲ့အောင်ရဲ့စပွဲကိုလမ်းအပြုံးလေးလို့ရှင်မကိုစီတကယ်သိချမ်းသာလာလာပါပါအကာလေးတွေကတမယ်လလောက်ကငါဝါသနာပါလို့လုတာဟုတ်လားဟုတ်တယ်အေးငါစားနိုင်တောက်နိုင်စားနိုင်တောက်နိုင်ပါဇက်ကြီးနဲ့အဲ့ဒီပါဇက်ကတိတ်တက်တာတိတ်တက်တာတိတ်တက်တာဘာတွေတက်တယ်မလဲဘာတွေတက်တော့ငါလည်းမသိဘူးတိတ်ချာပြောပါအမှုပညာမှာငါကစာရေးတာစာရေးစီအေးတကြမ်းသားတွေဘာတွေငါရေးတာဟာဟုတ်တယ်ဗျနေ့တိုင်းနေ့တိုင်းမင်းတို့ဖတ်နေရတာငါရေးတာဖတ်ခဲ့ဘူးတယ်ဗျအေးမနစ်ကတော့တကြမ်းမကြိုက်ငါရွှေပေလောရေးထားတာရွှေပေလောရေးထားတဲ့ဟာလေးဟုတ်တယ်ဘယ်လိုပါလိမ့်မင်းနားထောင်ခြင်းလို့လားနားထောင်နေတယ်ငါပတ်ပြန်ဟုတ်တယ်အကျုပ်ဖတ်မယ်ဗျဘာဖတ်ကြည့်မင်းဖတ်ကြည့်လို့ခုပုံလိုက်တိုက်မယ်မပြီးသေးဘူးပြီးသေးလားဟုတ်တယ်နည်းနည်းရွတ်ပြအောင်ရွတ်တော့ပြချင်းတယ်မင်းကတာမထွက်လေဟုတ်တယ်ဟုတ်တယ်အဲ့တော့ငါဖတ်ကြည့်လိုက်မယ်ရွှေပေလာရောမှားရင်မှားတယ်ပြောတော့မှားရင်မှားတယ်ပြောမယ်မမှားရင်ပတ်ရလိုက်ဟုတ်အာသေချာပြောအဲမမှန်ဘူးဆိုရင်ငါ့ကိုရိုက်လိုက်မမှန်ဘူးဆိုရင်ရိုက်ပြလိုက်အေးမှားနေဆိုရင်မရိုက်နဲ့မှားနေဆိုရင်တော့မရိုက်ဘူးငူကြီးတွဲမယ်ဘယ်ရောက်ရောက်သွားတာဟုတ်ပြီငါရွတ်ပြမယ်အေးရွတ်စားသေချာမှတ်တာတကြမင်းရွှေပေလွှာတေချာအဟုတ်ပြောရရင်တော့ရုံချောတယ်လူအကြီးမတန်အံ့မဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ရှာမရှိနဲ့အကြီးမရင်အဖေ့နှမဟာပြင်းရတော့အကြီးမရင်အဖေ့နှမပေါ့မဟုတ်ဘူးလားဟုတ်ပါတယ်ဟုတ်ရင်ရှာမရှိနဲ့အကြီးမရင်အဖေ့နှမနေကြရင်ညမဟုတ်လို့ဝတ်တုတ်တုတ်နေရင်ပိန်နှမမှန်းနေတော့ဝါပါတော့ဘယ်လိုလုပ်ပိန်ပါတော့ဒါရောငါမှန်လာရေးတာလို့ပြောနေတာဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်လိန်တတ်တဲ့လူကလူစမ်းဟုတ်ဘူးလားလိန်တတ်တဲ့လူကလူစမ်းအလူတန်းရှိရင်ဘုံကြီးပင့်လိမ့်မည်ဟုတ်ပါတော့
မဟုတ်တာရှိပါတော့ဖုန်းကြီးပေးရမှာပေါ့တင်းလေဒါကြောင့်ငါဖုန်းကြီးပေးလာရောအမျိုးတော်ရင်မသိလိုက်တော့ပါလေခြေဆက်ဖတ်မှာဖတ်စားအုံးသေးရင်အဆာမာ၍ထရမကာတဲ့အိမ်လေဝင်လိမ့်မည်မဟုတ်ဘူးလားဟုတ်ပါတယ်ဟုတ်ပါမင်းကဘာလို့ကြည်ရတာနော်မသေးခင်အသက်ရှင်လိမ့်မည်မသေးမတော့အသက်ရှင်တာပေါ့အေးဒါကြောင့်ငါမသေးခင်အသက်ရှင်လိမ့်မည်အထက်တကွမှာတော့ရန်ကုန်မဟုတ်ကျန်းပုံထောက်ရင်တခုခုလုံးလိမ့်မည်ဘာလို့ပါလို့ဘီစကုတ်မုံတဲ့ကိုလည်းငရုတ်ရီမထက်ရဟာဘီစကုတ်မုံလည်းရုတ်ရီတဲရမလားဗျဒါကြောင့်မရဘူးစက်ချုံကြီးဖြစ်နေမှာပေါ့ကင်းလေအဲဘီစကုတ်မုံတဲ့ကိုလည်းငရုတ်ရီမထက်ရကျုပ်အဖေနဲ့မယူတာချစ်လို့ဟာမာလိုက်တာဘက်ဘက်ကိုပါလိုက်တာပဲတချို့လူကြီးတွေပေးစားတာရှိသေးတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျုပ်အဖေနဲ့ယူမင်းနဲ့ယူတာချစ်လို့မနစ်ကဟာဒီနစ်မဟုတ်ဟာမနစ်ကတော့မနစ်ကပေါ့ဗျဘယ်လိုဒီနစ်ဟုတ်တော့ဒီနစ်မဟုတ်ဘူးလို့ရေးတာဟိုမာလိုက်တာဘက်ဘက်ကိုပါနာကော်ဖီတဲ့လည်းတရက်ချင်မထက်ရကော်ဖီတရက်ချင်လို့ရပါလားဒါရောက်မထက်ရလို့ရေးတာမင်းကနောက်ကဟာဟင်းနဲ့ဘာဖြစ်နေတာတော့ကော်ဖီတဲ့လည်းတရက်ချင်မထက်ရအေးမမဲခင်သတိရလိမ့်မည်မမဲပါလို့သတိရတာပေါ့ဗျာဒါရောက်သတိရမိဘကိုလည်းတစိမ့်ထင်၍မမတ်နဲ့ရိမ့်တင်လည်းလို့အထက်လက်မြောက်လိမ့်မည်ဟာမလီတော့မဟုတ်ဘူးလားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်မကြီးနဲ့ရင်းတင်တဲ့လူအထက်လက်မြောက်လိုက်ပြီချက်အောက်ကတော့ပြောကျင်ပါဘူးပါလို့သမုတ်တရားဝမ်းတထွားအတွေ့ဩဘိုင်းရှိတယ်ခမည်းတော်ကျွတ်တုတ်လောက်ကင်စားနေတာမပြောကျင်ပါဘူးမှန်လေမှန်လေအဲ့ဒါကြောင့်တော်သမင်ကောင်းလေလူထင်လို့မမတ်ကြနဲ့ဘူပင်ပေါ့ရင်အလန့်ဆိုးလိမ့်မည်မတတ်နဲ့ချီအိုးကိုရှာနဲ့မတို့ရဟာဘသူကတို့နေလို့လားဒါရောက်မတို့ရလို့ရေးထားတာဟာမှားလိုက်တာဗျာဘက်ဘက်ကိုပါလိုက်တာပဲပေါ်ဝါတပက်ကိုလည်းချီမလက်မှမပေါင်းရဟာတို့ချီမလက်မှဘသူကပေါင်းလို့တော့ဒါရောက်မပေါင်းရလို့ရေးတာအမလီနော်ဒီလာမကောင်းရင်ပြသရာကြလိမ့်မည်မူလာစကားအရင်ကြလို့တင်ဝနေတာနဖူးမဟုတ်ပြုတ်နေအောင်ဆုပ်ရင်တက်တက်သည်ဟာပါလေလေပင်တားမဆုပ်နဲ့မျက်လုံးပြုတ်ပြီးတက်တက်တယ်ရှင်းရှင်းလင်းလင်းပြောသားပါဟာကိုချွေအခမဲ့ဆုပ်ကြည့်လိုက်တက်တက်သည်တက်တူသားလဲဟင်းချက်မစားရအေးထင်းကုတ်သွားတဲ့လူခါဓာပါလိမ့်မည်ဟာထင်းကုတ်သွားပါလေခါဓာပါတာဗောတချို့ကရဲရင်းကြီးနဲ့သွားတာခါလာတဲ့လူမျက်စင်းမခတ်ရမလီတော့မမှန်ဘူးလားမှန်ပါလေဗျာမှန်ပါလေဗျာချက်ချင်းကရင်အကြောင်းရှိလို့ပေါင်းမိလို့မြင်လာတော့မရှောင်မှုမင်္ဂလာဆောင်နဲ့ညလော်ဝင်လိမ့်မည်ဟုတ်ပါဘူးခေါ်တော့ကလော်စပီကာခွမတန်ကြဆဲအိုးအဲ့လိုရှင်းရှင်းလင်းလင်းပြောသားမှာမောကျင်တဲ့သူကြွားလို့ခါတုတ်လို့စိတ်မဆိုးရင်တိုးကြံလိုက်ကြဗာရီတို့ဟာဖြစ်ဖြစ်ဟမိုးပြန်တဲ့လေမြန်နွားမတက်ရအေးမိုးပြန်တဲ့လေမြန်နွားတက်လို့ရတာဒါကြောင့်မတက်ရလို့ရေးတတ်တာမှန်တယ်လေမိုးပြန်တဲ့လေမြန်နွားမတက်ရကလပသက်ကအမွှေးပါလိမ့်မည်ဖွဲမရဘူးမလီတော့ဘာလို့တော့ကလပသက်အမွှေးပါလိမ့်သွေးလျားလဲသပင်ကောက်တယ်ကလမုတ်ဆွေမွေးတွေကလည်းကောက်တယ်ဩအဲ့လိုရှင်းအောင်ပြောသားမှာအဲ့ဒီဒွေဒွေလေးရှိသေးလားရှိသေးတော့ဒီမလေးဟာပဲရပါလားချင်းထောက်လို့အဲဒီတာနေပြီမှာ20မျောတော့တစ်ပင်ပေါ်လဲရေရင်းမတူရဟောတစ်ပင်ပေါ်ရေရင်းတူလို့ရမလားဒါကြောင့်မတူအားလို့ရေးထားတာအဲ့လိုလို့စားလေရသင်းနဲ့ကုလာရင်တောင်ထိပ်ပေါ်မထင်ညာနဲ့မလီနော်မောင်ရိပ်ဝင်လိုက်လူကောင်းမဟုတ်ခေါင်းပုတ်ရင်ဖင်မလာဘူးဟောခေါင်းပုတ်မှာတော့ဖင်လာပါလားเทวะเทวะเตนาเปียงชิ้นโอนันมิ้นโหลยามยาณะสุราอะต่วยซ้าดล่ะอง่วยซ้าดล่ะอง่วยซ้าล่ะบะอง่วยซ้ายจุ๊ลิลุ่ละเมียเปียบิบิมุนีโนนีโนอะยาโนโนโอเวเปลงมาแล้วกวาโดยว่ามีเอลีเลในไดเมลีละละบะโลโนติยิตุเมียตวนานเฮ้ยเบ้เมนายเฮ้ยเฮ้ยกูเปียละกูเฮ้ยจนดีดีกาตีซูเมติชิงเล่กะจนงเหงินตองจีคลีบัวกะเรกะปัญญาดิตั่งอตินบี้เกเรหอกเนาะไอ้นี่กะนี่จนสารีผัดตะลาเดแม่มะสารีผัดตะลาတော့จนอายุเลี้ยหยอกลาละกูตะตาหลูบิวบอกนี่ผิดลาอยู่บ่เปียมาตะตาตะตาเนี่ยเมนกูเองกูเองหลูบิวบอกหยอกลาอยู่ดาเบ้ตาอเล่สิเนี่ยอเล่ส่วนบาละปวกกันเนี่ยฉิงวินเนี่ยตั้วนี่บาละหิงเนี่ยฉิงวินเนี่ยสั่นมะล่ะเฮ้บาละฉิงวินมันสั่นมุโซเลยกัดต้าบอกตีทาไล่อยู่มั้ยตองชีပြောပါตองชีပြောပါตองชีบ่เออแล้วจนเลยตูเนี่ยปะตะไปแต่จนตะชิ้นเล็กตะบုတ်ผิดแค่เลยอ๋อบลูตะชิ้นมานี่กาจีขากวยสาตินเปจนงงๆก็ยิตา
ဟုတ်တင်ငါပေးတဲ့ကျေးဇူးရှင်နာနာဆရာတခင် A B C D E F G ကျွန်တော်ရေးတတ်ပြီအေးရလို့တချေဆုံးဟိဟိဝါသနာပုံမာနင်းတော်လေးလူကကမှာပေါ့ဝါသနာကိုတမ်းမြောက်ချစ်သူပေးတဲ့တချင်းကလေးမတ်ဆက်ဆိုလေဗါနဲ့ဗါနဲ့အဲ့ဒီတချင်းလေးရဲ့အမိကဟုတ်ချစ်သူပေးတဲ့တချင်းကလေးမတ်လေးပဲဆက်ဆိုမှာပေါ့ဆိုမယ်လေကျွန်တော်ဆိုမယ်တချင်းကောင်းစဉ်လေးရဲ့အမိကအင်္ဂလိပ်လူလေးပေးထားတယ်ဗျအင်္ဂလိပ်လူပေးထားတယ်ဟုတ်တယ်အင်္ဂလိပ်လူအခရာလေးမှာလေးလုံးနဲ့ရေဗျလေးလုံးနဲ့အင်္ဂလိပ်လူအခရာလေးလုံးဟုတ်ကဲ့အာမင်းအဲ့တော့ကျွန်တော်သိပြီမသိလားအဲ့လေးလုံးကိုကျွန်တော်သိပြီပြတ်ပြတ်တက်ပြာလောင်ပြင်းနေတဲ့ယောဂ AIDS ဖောက်ဖောက်ပြောကောင်းပြောကောင်းဟေးပြောကောင်းပြောကောင်းပြောကောင်းဖြစ်သွားနားရည်တာမဟုတ်ဘူးလေးလေးပဲမဟုတ်လားကျွန်တော်ရဲ့အင်္ဂလိပ်လိုအခရာလေးလေးလုံးနဲ့တရားမှတ်ထားနော်မှတ်ထားပဲမှတ်ထားချစ်သူပေးတဲ့တချင်းကလေးမန်အန်အိုပွီအင်းလဲကောဒီကခွေးစားတင်ပြီးကျွန်တော်ငယ်ငယ်ကရင်တင်ငါပေးတဲ့ချစ်သူရှင်နာနာဆရာတကင်စီလီအေးတီကျွန်တော်ရေးတဲ့ကျွန်တော်ရဲ့နှပားခွင်လေးပေါ့ဗျာဟုတ်ကဲ့စိတ်မင်းသားလေးကျွန်တော်မောင်ဟင်းတောင်ရဲ့နှပားခွင်လေးကို TV ဖန်သားပြင်ပေါ်ကနေတစင်အားပေးကြတဲ့မိဘပြည်သူအားလုံးကိုမောင်ဟင်းကကျေးဇူးတင်တဲ့အကြောင်းကိုဒီလိုလေးပြောလိုက်ချင်တယ်ဘုရားရှင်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 ကဲ
ကျွန်တော်တို့ကနုပညာသမားတွေဆိုတော့မမအုပ်ပေါ့ဗျာမှန်ပါဗျာမှန်ပါဗျာနုပညာသမားတွေဗျာအပြည့်လဲဆိုတော့ကျွန်တော်တို့ကနုပညာသမားဆမင်းသားလေးတွေဆိုတော့မိကလေးလေးမိရအောင်ပါပြိတက်ကိုတနေ့တာပြင်မှန်းသမ्या တနေ့တာပြင်မှန်းသမ्या ဟိုကျွန်တော်တို့ကအပန်းပြေစီဖို့အတွက်ပြောပြရတယ်မှန်ပါဗျာမှန်ပါဗျာကျွန်တော်တို့ကမင်းသားလေးတွေဆိုတော့အားပေးတယ်ပြိတက်တွေကနှစ်ပါးသာကွင်းထဲရလာပြီချူချင်းလေးတွေပြေးလိုက်ကြချူချင်းလေးပြေးလိုက်ကြကြည့်ကြတယ်ဟိုကရေမွေးလေးတွေလာပြေးလိုက်ကြမှန်ပါဗျာမောင်ကြီးနှမချင်းလေးအားပေးတာအားပေးကြတယ်တန်900နဲ့80တွေမောင်ချင်းနှမချင်းနဲ့မောင်ကြီးတို့အဲ့လိုအားပေးကြတယ်အားပေးကြတယ်နေတ
မော်ရမင်းသမီးလေးဒန်ဆာမင်းသမီးလေးကျွသိဝင်းရှေအဲဖြူဖြူလေးနဲ့ငါနဲ့ညာအောင်လို့မင်းကအောင်ွယ်ပေးတဲ့နတ်ကြီးလောက်အောင်ဘာပြောတယ်ဟင်မင်းနဲ့ကောင်မလေးနဲ့ကြတော့ညာအောင်လို့ငါကြတော့နတ်လောက်အောင်အေးဘောကွာတကယ်ကြလဲတသက်လုံးမလုံတကယ်ကြီးရလဲကွာမင်းကငါအားကိုးပါတယ်ကောင်မမင်းကြတော့ကောင်မလေးနဲ့တူမှာငါကြတော့ဘာမှလည်းမတူရပဲနဲ့ဒီလိုဟောကောင်မလေးနဲ့ငါနဲ့ညာလို့ရှိဟောမင်းတက်တဲ့လက်ဖေးငါတောက်မယ်ငါလက်ဖေးတိုင်းမယ်လို့ငါလိုက်ပါမယ်ငါကူညီပါကွာနော်ဒီကြလားဘာပြောနေကြတယ်ကြတယ်နော်တယောက်နဲ့တယောက်နည်းနည်းညောက်တော့ဘောကြောက်ဥကြတော့တွဲရမှာလေငါကြမတွဲရဘူးအတားမင်းကမိန်းကလေးနဲ့မတွဲရဘဲနဲ့မင်းကဝင်ပြီးပါရမှာဟုတ်ပါဗျာမင်းဘလို့စောက်ချက်မရှိရငါသားရဲ့ဟာဒီကဘာပြောနေဘာပြောနော်မလို့ရဘူးမဲရှေ့မယံရှေ့မယံလို့ရှိတယ်မလို့ရဘူးဘာမှမပြောနဲ့နော်ပြောရဘူးကောင်မလေးလိုက်ဘာမှမလုပ်နဲ့နော်ဖြူရဲ့ဖြူဖြူဖြူလောင်းလေးဟိုလေဟိုဖြူနဲ့ကိုလောင်နှုံးရဲ့မိဘတွေကတယောက်နဲ့သဘောတူပြီးမလားဟုတ်ပါဘောအဲဒါမဲ့ကိုလောင်နှုံးကိုယူလို့ရှိရင်လေကိုလောင်နှုံးပိုင်းနဲ့ယူကနတ်ကိုတွားပြီးတော့ဟိုကရဝိုင်းနဲ့တင်ရသေးတာယူရနတ်ကိုကရဝဲတင်ရတယ်အေးဒါမှအိမ်တော်ကြီးဆိုတာမင်းလားလေဟုတ်တာဗောနော်အဲ့ဒါဆိုရင်ဟိုကိုလောင်တော့ပိုင်နဲ့ယူကနတ်စင်ကိုသွားအောင်လေသွားမယ်လေအေးသွားမယ်လာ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 ဟာဟင်နတ်စင်ကရောက်ပြီလားတော့မရောက်သေးဘူးလာရောက်ပြီလားမရောက်သေးဘူးကမရောက်တဲ့ကောင်ငွေကြိုက်သေးပါသေးဗျာရောက်ပြီအမရတီနေရပဲဒီမဲ့ဖြူဒါကိုပြန်လောင်းလို့ပိုင်နေရူကနှက်ကြီးနော်ဒါပူဇော်ရတယ်ပတ်တာရတယ်နော်ဘာမှကြောက်စရာမလိုဘူးနော်ရှင်းနေကြလက်စီရဲ့မိတ်ကြနေတော့ဟမ်ခဏကြည့်ရတဲ့လက်နဲ့ရလဲလောက်နေသီးသားဟုတ်လို့လားစိတ်ရှင်လို့ပါလေတိုက်သွားလို့ပါဟိုဖြူကစိတ်ဆွဲနေလို့ပါဘာမှကြောက်စရာမလိုပါဘူးနော်ဒီမဲ့ကိုပြလောင်းနဲ့ဟိုအိမ်တော်ရင်းမြင်အောင်နော်စိတ်နဲ့ဒီကြောက်လာမှခေါင်းနဲ့ပြန်ပြီးလက်ရက်ပြီးတော့ဘာတော့ကြောက်တဲ့အိမ်ဘူးကတော့သိတယ်နော်ဘာမှပြန်တော့ကြောက်ပါလေတိုက်သွားလို့ဘာမှဖြစ်တာမဟုတ်ကြည့်ဘာမှဖြစ်တာမဟုတ်ပါဘူးတခါတော့ရပါတယ်ဟင်ဟုတ်ပါဒီမဲ့ကိုပြလောင်းကရဝဲတော့ဝင်လိုက်မယ်ကရဝဲတော့အရေးကြောင်ရှိလို့ရှိကိုပြလောင်းရင်ကိုပြလောင်းရင်လို့လက်မျိုးអော်လိုက်ကြလားကိုပြလောင်းရင်လို့လက်ခေါ်ရမယ်အဲ့တော့ဒီကစောက်နေနော်ဟုတ်ပါရောဘယ်မှမသွားနေနော်ဟုတ်ကဲ့ဟုတ်ကဲ့ရိုးရနှက်ကိုတင်းရမှာကရဝဲပါမှရတာနော်ကိုပြလောင်းကရဝဲတော့မယ်အရေးကြောင်ရှိလို့ရင်ကိုပြလောင်းရင်ကိုပြလောင်းရင်နှက်ခွာကြလားနော်ဟုတ်ပြီနှက်ခွာလိုက်ပြလောင်းတော့သွားပြီဘယ်ရမလို့ကောင်းမလေးနဲ့သူနဲ့တွဲဖို့ဒီခါငါနဲ့ဖြူစင်သူကငါ့ငါလန့်တယ်သူနဲ့ကြီးမဟုတ်လားဟာဘယ်ကနဲ့မှာတော့နှက်တာငါမဟုတ်ပြလောင်းပြလောင်းသူကသူဝင်တဲ့ဖက်ကငါသိတယ်ဒါတော့မဟာကိုင်းနဲ့လိုက်ကြလားကိုဆွဲတယ်အာသူ့ဘာသူ့သူ့နေတယ်ပါဟင်ဘယ်ချင်အမြန်ပြောင်းသွားပါလိမ့်အော်လေတိုက်သွားလို့ပါမင်းသူစင်ကြောက်တဲ့ဆိုရင်လို့ရင်သူ့နေရတဲ့သူပြန်ရအောင်ပြန်ထားမယ်နော်ဘာမှမဖြစ်ဘယ်ချင်အမြန်ပြောင်းသွားပါလိမ့်ဝင်အော်နင်းရလေငါကရဝဲတော်သွားပြီးမဝဲနားမှာကိုပြလောင်းကိုပြလောင်းသူခေါ်တယ်ငါပြန်လာတာဒီမှာလေတရားနဲ့တိုက်အရေးကြောင်ရှိမှခေါ်နော်ကိုပြတော်လုံးလမ်းခေါ်လာကြလားတော့ဝင်လာဦးမယ်ကြလားနော်အေးစင်းနော်အေးသွားပြီဘယ်ရမလဲဒီတကငါ့ဆက်ဖြူစင်းညီမလေးလာပြလုံးအောင်နဲ့ပါတယ်ပါတယ်ကိုပြလုံးလေးလာပါတယ်လာပါတယ်ပါပြနေရတော့လမ်းကိုဆွဲဟင်နှက်ကြီးကလမ်းကိုဆွဲတယ်ဟင်နှက်ကြီးက
ြီးကနင်းကိုလက်စုပ်ဆွဲတယ်အာသူမသူသူနေကျမမနေရတော့နော်ကျမမနေရတော့နော်လေတိုက်လို့ပါညီမလေးဟာပါမပြီးဘူးဟောညီမလေးကြောက်တယ်ဆိုရင်သူ့နေရာနဲ့သူပြန်ရအောင်ကိုပြောင်ပြန်ထားမယ်နော်ဘာမှပူကြမလို့ဘယ်ချင်းလဲမဖြစ်ဘူးအိုးချူကြောက်တယ်မနော်ကြတယ်နော်အဲ့ဒါဆိုရင်ဟိုနတ်ဆင်မမသွားတင်ထားမယ်တင်ထားမယ်အဲ့ဒါကောင်းတယ်မလေးသူကြောင်းမှာဆိုလို့ပေါ်ပြလာဟောနတ်ဆင်မကိုသွားပြီးရတယ်ဘယ်ချီအမြန်ကတ်လိုက်လဲပါလေအော်မင်းနေတာမင်းနေတာနတ်ဆင်မကိုတင်ပြီးတော့ကမခက်ခဲရဘူးအဲဒီကတော့ခပ်ပြီးထားရမှာကြာလာဘာမှကြောက်စရာမလိုဘူးစိတ်ထောင်ထားရစမ်းပါရှင်လေခုမှပဲစိတ်အေးရမလေးခုမှပဲအမားကန်တော့နဲ့ခက်ခဲရတယ်ဟောဒီရချူစီကြောက်မှဆိုလို့ဟိုးနတ်ဆင်မတော်ဘူးပဲချီအမြလိုက်လာမှမသိဘူးအနောက်ချက်ရှိတယ်အနောက်ရက်ရှိတယ်အနောက်ရက်ရှိတယ်ကရဝဲအမြန်ဝဲမဖြစ်မှာကြလားဒီမဲ့အကြီးအောင်ရှိလို့ကြီးကိုပြလောင်းကိုပြလောင်းနားခေါ်လာကြလားကရဝဲကိုအမြန်ဝဲမဖြစ်တော့မှာကြလားတော်မယ်နော်လဲဆောက်ဆောက်မင်းလေးမင်းလေးဟဲ့သွားပြီပြားလောင်သွားပြီဟဲ့လာခဲ့ညီမလေးလာကိုပြလောင်းကြလားဒါကောကြောင်းလေးကိုပြလောင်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 းကိုလေပြလူ ahi မင်္ဂလာရှိသောပရိသတ်များจิตတာကိုရယူနေသောစိတ်ပင်သားလေးဟိဖြစ်အောင်လေမှန်တယ်ဗျာမှန်တယ်ဗျာဒါကြောင့်သားတို့ရဲ့နှပါသွားဦးဒီများနဲ့သာကျင်းနေကြပါတော့ဟုတ်ကဲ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 ့ဒါကြောင့်သားတို့ရဲ့နှပါသွားလေးမှာတီဗီဖန်ငါးပြင်ပေါ်ကနေတဆင့်ဒုတိယအခွေတက်ကိုဆောင်ရကြည့်ရှုအပ်ပြကြပါဘူး။မှန်ပါ။ဒုတိယပိုင်းသူများကိုပထမပိုင်းအားရပြီးတဲ့ချိန်မှာဒုတိယပိုင်းမှာဒုတိယအခွေမှာဟုတ်ကဲ့။ဒီချက်မကစာတို့စာတို့တွေနဲ့စူးစမ်းထားပါတယ်ဆိုတဲ့အကြောင်းနဲ့ပြည့်တဲ့ကြိုတည်ပြရပါမယ်။မှန်ပါ။မှန်ပါဗျာ။မှန်ပါတယ်ဗျ။ဒုတိယကားပြီးတော့တတိယကားကျဘေလူးဝန်းငါးနဲ့နှစ်ယောက်ထဲပို့ကထောင်းအောင်ရှုပ်နေအောင်မမမင်းမင်းတို့ကဲဒါကြောင့်ပါရီကကျွန်တော်စိတ်မင်းသားလေးမောင်ဟင်းထောင်ရဲ့နှစ်ပါးတော်မှာပါဝင်ကူညီဖြည့်ဆည်းပေးတဲ့ရန်ကုန်မြို့ကစူပါစတာကယ်ဒမီနိုင်ငံသားပါဘူးမရသေးပါဘူးလာမယ့်ကားတွေမှာမျောမယ်မြစ်တာနဲ့ကူညီတဲ့အဟောရလေးဘေလူဝါကိုလည်းအထူးကျေးဇူးတင်ရှိပါတယ်ဗျာကျေးဇူးတင်ပြီးပါတယ်ဗျာတပွဲသားလုံးကဒါကြောင့်စိတ်မင်းသားလေးဟင်းထောင်လို့မြေကူမောင်နှမတွေရဲ့နိုင်ဆိုင်ဝေစာလာတဲ့နှစ်ပါးကြီးကန်လေးကိုဒီများနဲ့ကျင်းနေကြပါတော့ကျင်းနေကြပါတော့အားလုံးဒါကြောင့်တီဖန်သားပင်မော်ကနေတဆင့်အပေးကြတဲ့ကျေးဇူးရှင်ပိတ်သက်ပေါင်းအောင်ဒီစင်မြင့်မော်ကနေကျွန်တော်စိတ်မင်းသားလေးမောင်ဟိတ်တက်အောင်ကကျွန်တော်ရဲ့ကိုယ်ပိုင်အလွမ်းနှုတ်ဆက်လေးနဲ့အားလုံးကိုနှုတ်ဆက်ခဲ့ပြသည်လားခင်ဗျာကောင်းတယ်ကလေးဒီပါလိုက်ကျွန်တော်ဒီခေါလာတော့တီးပြပါမယ်နေကြပါဦးဗျာဘိန်းကလို့အမရတယ်လို့ကလကကြီးအမချပါနဲ့
Thank you.